ชาวเนี่ยชาวเนี่ยบาเวนี่มาเลยเดี๋ยวเนี่ยเนี่ยราวไม่ดีแล้วกันยาเลยราวสังเกตเดี๋ยวเนี่ยตีตาดีอยู่อะไรตียาวยาเลยราวตาจะมีเองมาဒီမျိုးနဲ့ကတန်တေးရွာကိုအကျမ်းမစစ်တပ်ကပြီးခဲ့တဲ့မေ16ရက်မှာဝင်ရောက်မီးရှို့ဖျက်ဆီးခဲ့ပါတယ်။အခုမီးရှို့မှုက3ချိန်မြောက်ဝင်ရောက်ပြီးတော့မီးရှို့ဖျက်ဆီးမှုပါပဲ။အခုတခါမီးရှို့တာမှာအင်ချီအလုံး150လုံးကအထိဖျက်ဆီးမှုရှိနိုင်တယ်လို့ခန့်မှန်းထားကြပါတယ်။အကျောင်းကျောင်းနေပါမိမလေးကော်တာရာတောက်တူမေယာလေးခိုင်းအောင်ဆိုပြီးတော့ကိုယ်ပဲကံကလည်းမကြည့်ဘူးနေကြရတယ်မကြည့်ဘူးဝေစားလည်းဘာမှမရဆိုင်ဘူးဟုတ်တယ်ပါလားကျောင်းကအခုလုံးပါရဝေစားတွေရောဆောင်တွေရောဘာမှမကြည့်ဘူးဘွားဆိုင်ကရတာအိမ်ပေါက်မဲ့ဆိုင်ကလေးသင်းနေကြည့်အဲဘာကလေးရွာသေးရောက်လာလေးဘွားခရညင်လေးတို့ကျက်သွုံတို့ကျက်သားတို့ပါကွာတရက်၅000လောက်မြတ်တာပါအဲသေးရောက်စားနေရတာပါအခုရွာမှမိတော်မှတော့ပါသေးရောက်စားမှာဝတ်သူသွားရာသေးရောက်စားမှာရောဘာလို့ကျွာသေးရောက်စားနေရတာခုရွာမှတရွာလုံးမီးရောက်သွားတာဘယ်သူသွားရောက်စားမှာလဲဒီများရွာတယ်မရောက်တော့ဘူးအဘွားဒီကန်ဒီသူကန်ဒီနေရဘွားသေးရောက်စားတာငငယ်လေးရအခုချိန်ကြီးကျွာမီးရောက်မှာရောမီးလောင်မှာရောဘယ်သူမှမပစံမရှိတာဘယ်သူကဝယ်ထားကြမှာလဲအကျမ်းမစတဲ့ကအင်းအားတရားကျော်ပါစကြောင်းနဲ့ဝင်ရောက်ခဲ့တာဖြစ်ပြီးနေရ9နေရခွဲပြီးမီးရှို့ဖြစ်စီခဲ့တာပါအမေကြီးအဝတ်ချုပ်အနှွေးတဲ့ဝေအိုးဒါလေးတောင်းလေးပါလေးရရင်တော့တော်လေးရပါဘူးမမမရလိုက်ဘူးကွာလေမလောင်မမရှိဘူးမသာတစ်ခါရှုပ်ပြီးမှတော့နောက်တစ်ခါလာမရှိဘူးလို့အောင်းမေးတာသူများတကပြောတယ်ဒီပင်ရွာလေးလေးပေါ်အေးနေရွာသုံးခါရှုပ်တာနှစ်ခါသုံးခါပြာရှုပ်တာရွာလဲစိတ်မကြဘူးပြောတာဘောကဩဘုံကြီးကြောင်းတယ်နီနီလေးပဲကြောင်းတဲ့တနည်းတော့ရှုပ်မှမဟုတ်ဘူးမသာအကျမစက်တက်ကပြီးခဲ့တဲ့2022ခုနှစ်ဇွန်လ10ရက်မှာကံသိပ်ရွာကိုပြမအချိန်မီးရှို့ခဲ့ပြီးအဲ့ဒီအချိန်တုန်းကအိမ်ချိန်52လုံးမီးလောင်ပျက်စီးခဲ့ပါတယ်ဒုတိယအကြိမ်မီးရှို့မှုက2022ခုနှစ်နိုဝင်ဘာ26ရက်မှာဖြစ်ပြီးတော့အင်ချိန်ခုနှစ်လုံးပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တတိယအကြိမ်ဝင်ရောက်မီးရှို့မှုမှာအလင်းအငိုက်ဝင်ရောက်လာတဲ့အတွက်ဒေသခံပြည်သူတွေအနေနဲ့ပျက်စီးတွေမယူဆောင်နိုင်တော့ပဲကိုလုံယုံထွက်ပြေးခဲ့ကြရတာပါ။အဲဒါကြောင့်ဒေသခံပြည်သူတွေမှာစားဝတ်နေရည်အတွက်အခက်ကြုံနေရပါတယ်။ခုဆိုရင်ပေါ့ဒါစစ်ကောင်စီအာဏာသိမ်းစဉ်ကစပေါ့နော်။ကျွန်တော်တို့ကျွန်တော်တို့အခုကန်ဒီရွာကိုစစ်ကောင်စီစစ်သားတွေကဝင်ရောက်ကဖျက်ဆီးတာဖမ်းဆီးတာဆိုရင်34ချိန်ပြောက်ပေါ့ဗျာအခုကမီးရှို့တာဆိုရင်2022 6လပိုင်း10ရက်နေ့ကတခါ2022တခါဟိုပါပေါ့17လပိုင်း26ရက်နေ့ကတခါနှစ်ခါအခုဒီရေဆိုရင်3ချိန်ပြောက်ပေါ့ဗျာစစ်ကောင်စီမီးရှို့ဖျက်ဆီးသွားတာပေါ့ဓမ္မအဲ့မှာတကအဲ့6လပိုင်း10နီးကမိစားရှိပါတော့52လုံးပေါ့နော်အဆောက်အဦပေါင်း90ပေါ့နော်နောက်တက17လပိုင်း26နီးကရှိုးတာက9လုံးပေါ့အဲ59လုံးဒီတကားကတော့ကျွန်တော်ဟိုလောက်ရသေးဘူးဗျာကျွန်တော်စည်ရင်တော့မကောက်ရသေးဘူးလက်ပတ်ကြည့်လာကကျွန်တော်တရားကျော်ခန့်ပေါ့နော်တရားကျော်မှာဗျာဟိုမိရှိုးပါပေါ့နော်အဲ့ပေါ့ခုကရစီဆုံးဆုံးတာလည်းအများကြီးပါခုကပြည်သူတွေဆိုခုဘယ်လိုဖြစ်လုံးဆိုတော့တချို့ဆိုလေလက်လုတ်လက်စားတွေပေါ့နော်ဘာမှမရှိဒီခုမိုးရတယ်ပေါ့နော်ခု73ရက်နေ့ကပေါ့နော်ဒီလပိုင်း73ရက်နေ့ကမိုးကလည်းဇွာရေရလေးကြီးဆိုပဲဒီကနေ့စုံချုံသွားပေါ့နော်ဒီက350ကန်လောက်နဲ့ဆိုတော့စုံချုံသွားနဲ့အခုပေါ့နော်မီးရှို့ရနဲ့ဆိုတော့အစားမဲ့ဘောမဲ့ဖြောက်သွားပေါ့နော်အခုလောလောဆယ်အနေထားမှဆိုအခုမီးလောင်သွားလူတွေဆိုရင်အဝတ်စားပဲရတော့တယ်အိုးခွက်ဆလောင်ကဘာမှမရှိဘူးပေါ့အဲ့တော့အခက်ခဲလေးတွေတော့အများကြီးရှိရပေါ့ဗျာအကျမစစ်တဲ့ရဲ့ခြေရတွေကိုဝင်ရောက်ဖြစ်စီပြီးမီးရှို့တဲ့လုံရက်တွေကြောင့်ခင်ဦးမြို့နယ်အတွင်းကအနီးအနားရွာ၊နှောက်ကုန်းရွာ၊မောက်ပြေရွာ၊ဝေကုန်းရွာ၊ကံသိပ်ရွာနဲ့မြစ်တော်ရွာကဒေသခံပြည်သူ1800ကျော်နေရဲဆုံးကထွက်ပြေးတိမ်းရှောင်နေရပါတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူတွေကတော့အမျိုးသားညီညွတ်ရေးအစိုးရကိုဖြစ်နိုင်မယ်ဆိုရင်ထောက်ပံ့စီစဉ်တယ်ဆိုပြီးတော့လည်းတတ်ချက်ပြီးပြောဆိုထားပါတယ်။နိုင်ငံတကာကတော့ပြည်သူတွေကိုဒီလိုနှိပ်စက်နေတဲ့အကြမ်းဖက်စစ်ကောင်စီကိုအရေးယူပိတ်ဆို့မှုတွေပြုလုပ်ပေးဖို့အတွက်တောင်းဆိုထားပါတယ်ရှင်။
คุณเนี่ยรู้ว่าตาเราจะนั่งรู้มาไอ้มาอะคุณไอ้ชอบผัวบ่เนี่ยแค่แค่น่ะบ่เนาะเสื้อผ้าก็จะถ้าอยู่ดูบาร์ว่าซะบูบัวแค่จะรีบไปเลยจะนั่งพี่ได้ไหนบ่เนาะยุทธินเนรีบ่ลูจีนะบ่เนาะแต่ด้านไหนเนี่ยประกันนี่บ่บ่ตัวยุทธินเนรีเนี่ยไอ้สาวว่านี่บ่เนาะเช็ดใบนี่บ่ตลาดาแล้วบ่เนาะอะคุณนี่ไม่ไหนเลยส่วนบ่เนาะตาไม่ไหนมาว่ะตื่นนายแล้วกูนี่กูอ่ะบ่อันนี้ซื้อยาอูดอจนก้าวสู่ขึ้นมาแล้วเนาะอืมสึกกองสีก็တော့กบ่าวโยขึ้นน่ะတော့กูสึกกองสีกูไม่เอาไหนกูดีแต่สึกกองสีสิดักกูกบ่าวโยจนก็โยขึ้นน่ะก็อภิสมุฤดิลุกไปจ้ะบ่าไม่เอาไหนเนี่ยปะเตลุบาเจ็ดดิวินวีดิย่านี่ได้อคมานาฤทธิ์ได้หาดิโอบ่เนาะอกงโกมุนีฤดิโนนานีอดีริยะบ่ซูเนี่ยปိတ်สู่กูเยยอยู่อ่ะบ่เนาะเยยอยู่ภีบัวจนก้าวสู่ขึ้นเลยถ้ามาเล็กสิมีมาบ่าไอ้มาไม่เอาเนาะมาอกงวินีนี่နိုင်ငံတကာကနေပိတ်ဆို့မှုရှိရင်ကျွန်တော်တို့အခုဒီတိုင်းမှာကျွန်တော်တို့ပြည်သူတွေပတ်လိုက်ကြီးရွှေနေဝင်နေနဲ့ဘုံချလိုက်နဲ့ဒါလုံးကအဲ့တော့ကဘာဟုတောင်းဆိုချင်တာကအားလုံးမရောက်နိုင်စစ်ကောင်စီစစ်တမ်းနဲ့ပတ်သက်နေရဲ့အားလုံးပေါ့နော်ဒါစီးပွားရေးလုပ်နေတဲ့လူတွေဒါရပ်တန့်ပေးဖို့ပေါ့နော်ပိတ်ဆို့ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ကဘာဟုပေါ့